Lumine Hermane, Vimium Caruse in Abyseo, Adivis Eodi, Senero Pena, Arubino in Abyne, Adivis in Abyseo, Senero Mahabuddha, in Abyne, Adivis in Abyseo, Aude Nere, Namayube, in Abyne, Adivis in Abyseo, Sena sedila dema, sena demuna nane impane, sedi viseena viseyo, Mahabuddha, ubara impane, sedi viseena viseyo, sepayerne, sepurenya nagaruya, tele meruna lisa demane, sedi viseena viseyo, todayerne, todawenya nagaruya, Tanda berkali sadamane, awi kerapi seina biseyo, kaya.
ကြတော့မှာတော့မတင်ဘူးပေါ့တင်လည်းတင်မှာပေါ့နော်။ဒါ
အောင်လုံးပြီးလုံးပြီးကိုညာမသိစေချင်တယ်မဟုတ်တာလုပ်တင်မှာမဟုတ်ဘူးလေအဲကောင်းတာလေးကြီးဆက်တော့တင်နေသူများအထင်ကြီးခံနေတယ်ဆိုအဲ့ဒါမျိုးတော့ပြောင်းနေအကျိုးပေးတယ်တခါတော့ကတကယ်နေနေကခီးတူတူထွက်လာနေဝါဒနာလည်းမတူဇာယံတူအခုစကားတော့မရှိတဲ့တကယ်ချင်းနေမြန်မာတွေအများကြီးရှိတာအများကြီးတွေကမှအားလိုက်ရလေရတဲ့ခွင့်ရတာကျတဲ့တူတူတချို့ဖုန်းရမ်းတော့တချို့ကတော့လေရောက်သွားတယ်သုံးတော့တခြားနေနေနဲ့စာချက်ချက်ချက်ပြုတ်ကြတယ်မကောင်းဘူးကောင်းတယ်ဒီလိုချက်မတူတော့လာရလမ်းလည်းမတူတော့ဒါလည်းမတူတဲ့ကတော့ဒါဆိုဖုန်းရောက်လာလို့ကောင်းတယ်ပရိုကောင်းလေးလို့ချီးမွမ်းစရာကောင်းတာပေါ့နော်ဒါပေမဲ့အဲ့ဒီတကယ်ချင်းမြောက်ကတယောက်ကအယတမကာရာအိုကေမှာအပျော်ပါမှာအားတခုပျော်ဝဲမယ်ပျော်ဝဲစားတွေတော့မယ်စင်ဘာဘီကျူးလို့စားမယ်စင်သူရှေ့တော့အမြဲတမ်းပါတယ်နော်ဘာဆိုင်တော့မယ်ဆိုပြီးသူထိဆုံးတယောက်ကတော့ကုသိုလ်ကောင်းမှုအမြဲတမ်းအဖန်ပွဲစီတယ်လေသူထိဆုံးတာဓမ္မစကြာမယုံမယ်ဆိုလည်းထိဆုံးတာအာကထေပွဲဆိုလည်းထိဆုံးတာအဲ့လိုတကယ်ကြီးနေအောင်ရည်ရွယ်ချက်လည်းမတူတိုက်လည်းမတူဇာယံမတူဒါမဲ့ပေါင်းလို့ရတယ်ပေါင်းလို့ရတယ်တကယ်ကြီးနေအောင်တကယ်ကြတော့ခီးတူတူသွားတယ်ဒီလိုသွားရင်းနဲ့မလမကန်းကြတော့ခုလိုမျိုးဘုရားရှင်တရားဆံလေးတောင်းဝန်းနေကြအောင်ထမ်းရတာလေးကြတော့နေကြည့်ရင်မလို့ခဏလေးအဖို့တက်ပြီးတော့ဘုရားနာရအောင်ထမ်းဆံလေးကြတာအတူတူဝင်ရရအောင်ဘာလို့လဲမင်းရုပ်ရှင်ရုပ်ပေါင်းငါးတော့မရုပ်ဘူးအဲတစ်ချိန်နဲ့တစ်ပြိုင်နက်ထင်းပါလေခက်လန်းလန်းတောင်းဝန်းနေထမ်းဆံကြရတယ်အခုသာလို့သူမျိုးရုပ်လို့ထမ်းဆံကြတယ်မလမ်းမကမ်းပါဘူးဟိုအချမ်းမှာကာရာအိုကေတန်ကြရတယ်လမ်းနှခွားချင်းပြီအဲ့တော့ကာရာအိုကေကြိုက်တဲ့သူနော်ကုမိုက်ခဲရတော့ကုမိုက်ခဲစီပေါ်မှာပေါ့ကုမိုက်ခဲဆိုရတဲ့ကာရာအိုကေဆိုင်သွားငယ်ကြီးဒီညမှာတော့လမ်းခွဲကြရအောင်မနေ့မှဒီညမှာပြန်ဆုံးမယ်လောလောဆယ်တော့ဒီညတို့တော့မဲ့ကြီးကိုခဏရက်ဆိုနေရလည်းမင်းကြိုက်တဲ့ပထမဘွယ်ကိုသွားနာငါလည်းငါကြတဲ့ကာရာအိုကေဆိုင်ကိုသွားခဲမယ်အဲ့ဒီတကယ်ညခဏလမ်းခွဲပြီးတော့အဲ့ဒီညလုံးကိစ္စရှိတဲ့တကယ်ရန်ခဲ့ပေါ့ပထမဆုံးပဲတကယ်ရန်နဲ့ပုံမှန်ပထမရွတ်တရားရင်းနာဒုလူကုသိုလ်ရေးပြုပြီးတော့အဲ့လိုနေလာလိုက်ရင်ညပထမညပါလေရွတ်ပြီးလို့အလုံးတိတ်စိတ်တော့ပြန်သွားတဲ့အချိန်မှာကိုယ်တကယ်ရင်းနဲ့ချိန်ရတဲ့အချိန်ရလို့သေးအချိန်မဖြေသေးနိုင်အဲ့ဒီတောင်းတော်လေးတပြင်းအောင်မလမ်းမကမ်းပါတရားလေးထိုင်ပတိလေးစိတ်ရတဲ့ကံဒီစေမနေ့မိုးလင်းရံကြီးတဲ့ချိန်ချိန်တာဆိုတော့မနေ့9နာရီ10နာရီလောက်မှာလေးလုံးမောင်တိုင်းရဲ့ကြာတော့တိတ်ခိုင်းကြို့ကြတရားထိုင်နေတဲ့အဲ့ဒီသူတော်ကောင်းလေးရဲ့ပေါင်ကြို့သွားတယ်အဲ့ဒီနော်တတစ်ချက်အာအဲ့ပေါင်ကြို့သွားတယ်ဘုပတိလေးစီပြီးထုံးနေထုံးနေနဲ့နားမှာရှိတဲ့တိတ်ခိုင်းကြောင့်ဒီအာကိုတောင်းမောဆင်းတာ9နာရီကိုကြည့်ရအောင်ကိုယ်တည်းနေနေမူယူတောက်စားတော့ခဲ့တယ်မင်းလေးညုံညုံနဲ့ခဲ့တောက်စားပြီးမှပြင်နိုင်ပန်းနိုင်သူတော့ဒီရင်ဒီရန်နဲ့နှလုံးတော်မပွင့်ဘူးဟိုရန်ကြီးထိုးနေသူတော့ချိန်တာနေရမလားတရားသမားဆိုကြည့်တဲ့အချိန်မှာလမ်းမဖြောင်းဘူးဟိုထိုးဒီထိုးနဲ့ဟိုကလုတ်တိုင်းဒီကလုတ်တိုင်းပါလာရဖရန်တော့ဘယ်အောင်ပုံမှန်ကြည့်အဲ့ဒါဟိုထိုးဒီဆိုတော့တခုခုကလုတ်တိုင်းပြီးတော့ဟာထိုးလေးထိုးလေတော့ဟာအရေးကြီးကွာအကျဉ်းနောက်ကျတော့မှသူကမကလုတ်တက်ပြီးတော့ဗာလဲမကြည့်ဘူးဆိုတော့ချိန်စဲမို့ဘိုးလည်းဘိုးလို့စိတ်ကထွေနေချိန်လဲမို့ဆိုတော့ငေါ့ကြည့်လိုက်တာသူကထိုးလိုက်တဲ့သူ့ရှေ့ရအရာရွှေဦးဖြစ်နေရွှေဖြစ်ဟာပွားတာပဲဆိုတော့ရွှေဦးလေးထမ်းပြီးတော့ပြင်းရေးစီသွားသူတော်ကောင်းလေးနဲ့ပြောမှန်းကြီးသူတော်ကောင်းကတော့တညာလုံးပထမ်းနေရွတ်တယ်ကုသရုပ်မျိုးလို့နော်ထာနေရွတ်တဲ့ဓမ္မစကြာရွတ်တဲ့တရားလဲထိုင်နေ။အခုလည်းမဟုတ်တာတော့။ဒါမဲ့ရွှေကိုတော်ထာလာနေ။အစင်းသာကြည့်။ကောင်းတာလို့ရင်ကောင်းတာဖြစ်တယ်။မကောင်းတာလို့ရင်မကောင်းတာဖြစ်တယ်လို့ဘုရားဟောတာလို့ဒီမဲ့အကျိုးပြန်မတူဘူးလေ။တန်မြတ်ဖြစ်စေ။ငါတစ်ချိန်လုံးကောင်းတာလေးလုပ်တယ်၊ဒီညာလုံးလည်းပဋ္ဌာန်းနေရွတ်တယ်။ငါဆိုတော့ဘာကြောင့်ဒီလိုချက်တော့ချိုးလာလဲ။ပေါင်ချိုးလာ။သူကြတော့ဒီညာလုံးမကောင်းတာလေးလုပ်တယ်။ရွှေကိုတော်ထမ်းပြီးတော့ပြန်လာတယ်။တထည့်ချက်တော့ကရင်မတရားဘူးသူတော်မှမကောင်းတာလို့ချင်းသိပေါ့အဲ့ဒါနဲ့ဒီပြဿနာမတို့ရှင်းလို့မမြင်နိုင်နဲ့မတို့ဉာဏ်မမြင်တဲ့ပြဿနာပဲ
จ้าเตยาตะคู่สิก็ชื่ออ่ะมั้ยนะตองมองเปลี่ยนได้อ่ะไอ้ท่านยึดแต่พุ่นหน่อยจ้องตัวไปแล้วไอ้โจจ้องปรุเยผิดโอ้ถ้าส่งขึ้นไปแล้วชอบจ้ะเอ้คุณน่ะก็ปุริมาปุริมากุตละธรรมปิสิมาเนปิสิมาอากุตละนั้นกุตุกองลงไปนะตะคาเนี่ยมาอกุตุเนี่ยตะคาเนี่ยผิดแต่แกตะคาเนี่ยมาอกุตุลงไปนะกุตุอเนเนอุปาเนเนี่ยปิสิเนโจบี้เลยสุดาก็ดีโลเนี่ยมาโจบี้ล่ะဒါဆိုဘာကြောင့်လို့ကြိုးပြရလဲအဲ့ဒီတစ်ချိန်လုံးကုသိုလ်ကောင်းမှုလုပ်နေတဲ့ဖခင်တရားမြဲတဲ့သူတော်ကောင်းလေးလားအမှန်တကယ်သူ့ရဲ့ကံကြိုးပြကအဲ့ဒီအချိန်အဲ့ဒီနေ့ရဲ့အဲ့ဒီအခိုင်အတန့်မှာတည်စီနိုင်လောက်အောင်သူကံဆိုးရွားနေတာအသက်ဆုံးရှုံးရမယ့်ကံပါလားဒါပေမဲ့အဲ့ဒီအခိုင်အတန့်မှာပြစ်ဆုံးပံတဲ့တယ်မှာကောင်းတာလုပ်ရတဲ့အတွက်ကြောင့်တည်စီလောက်တဲ့ကံဖယ်သွားတာတည်စီလောက်တဲ့ကံဖယ်သွားပြီးတော့ခြေတော့အဲ့ဒီမျက်စိအစ်မလဲစီနေတော့သူကဒီအချိန်မှာလက်ရှိအခိုက်အတန့်မှာဟောကောင်းတာလုံးလိုက်တဲ့အတွက်ကြောင့်သူရဲ့တင်းစီလောက်တဲ့အခုတူခိုင်းရဘေးကိုရောက်သွားဟိုမကောင်းတာလုံးပြောတစ်ချိန်အညာလုံးကင်းနေတဲ့သူကအဲ့ဒီအချိန်အဲ့ဒီခါလာမှာသူကလာရခဲ့အမြင့်ဆုံးရောက်နေတော့တမတာဖြစ်နေကံပါလာရေကောင်းပြောဝင်ပြန်အောင်တော့တမတာဖြစ်ပါဒါပေမဲ့အဲ့လိုကြောင်လာတဲ့အခွင့်အရေးကိုအမိရဆောက်ခံမပြုဘဲနဲ့မူယူတောက်စားနေတဲ့အတွက်ကြောင့်ပြစ်ဆုံးပံအခိုက်အတန့်မှာအခုလိုလုပ်တဲ့အတွက်ကြောင့်ရွှေအိုးလုံးနေမယ်သူကထိုက်တန်သွားအမှန်တရားရွှေအိုးတက်ပို့ပြီးတော့စာပေါင်းများစွာယာတို့အာနာပါဝါအကုန်ရှိတဲ့တမတာဖြစ်ဖို့ကံစားတာရောက်နေတာဒါကြောင့်မလို့ဒီလိုတွေကပြစ်ဆုံးပံအခိုက်အတန့်မှာကောင်းတာလုပ်တိုင်းကောင်းတာမဖြစ်ရင်အလိုရကောင်းတာလုပ်ပြီးကောင်းတာမဖြစ်ပါလားကိုယ်ကံကိုတန်မြန်ဖြစ်တတ်တယ်အဲ့လိုမဖြစ်ဘူးဒီပဋ္ဌာန်းတရားပြောတာဘောပေါ့ပြီနော်ဒါကြောင့်တစ်ခါတည်းမှာအကောင်မကောင်းတာတွေလုပ်တယ်မကောင်းတာတွေလုပ်တော့အော်ငါတို့အကျိုးပေးပါဦးလေဆိုပြီးတော့ဆက်လုပ်ပြီးတတ်တယ်လုပ်ပြီးစီးရင်ကံကြီးကတက်ကြည့်နေနေကြတယ်ကောင်းတာလုပ်တယ်ဟုတ်ဟာညာရဲ့အားလည်းရဲ့မှာနားကြတယ်စားကြတယ်သွားကြတယ်မိမိတို့တနေ့လုံးနဲ့ကတိကိုယ်တို့ကောင်းမှုတွေလုပ်တယ်အခုပြန်လာတယ်ချိန်တန်တော့ပဋ္ဌာန်းကြီးရွတ်တယ်ဓမ္မစကြာကြီးရွတ်တယ်ကောင်းတာတွေကုသိုလ်တွေကိုအကုန်လုံးတက်တည်နေတယ်မွေးတာချက်ချင်းကြီးတော့ကြိုးပေးတယ်ဒါပေမဲ့အဲ့ဒီတက်တည်ကြီးကတကယ်လို့ဒီခိုင်တံမှာမကောင်းမှုအကျိုးပေးခြင်းတန်လာရင်တော့ဒီနေ့လုပ်တဲ့ကုသိုလ်ကဖယ်သွားစေတယ်အဲ့ဒါကိုဥပနိဒေယပစ္စည်းနဲ့အကျိုးပေးတယ်